ကနီမြို့နယ်တွင်စိတ်ကြမ်းမရေးမကောင်းသူအပါအဝင်အမျိုးသမီးခုနှစ်ဦးကိုစစ်ကောင်စီတပ်သားများကအုပ်စုလိုက်မတိန်ကျင့်ဆိုတဲ့သတင်းနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။စကိုင်းတိုင်းကနီမြို့နယ်မှာစစ်ကောင်စီတပ်သားတွေကကနီနယ်ကျေးရွာနေရွာမှာစိတ်ကြမ်းမရေးမကောင်းသူတဦးအပါအဝင်ဒေတာခန့်အမျိုးသမီးခုနှစ်ဦးကိုအဓမ္မပြုကျင့်ခဲ့တယ်လို့ကနီဒေတာတော်လန်ရေးတက်ကြွလှုပ်ရှားသူကိုပြည့်အောင်နိုင်ကပြောပါတယ်။ပထမဖြစ်စဉ်အနေနဲ့ဩဂတ်လ18ရက်နေ့ကအမျိုးသမီးတဦးစစ်ကောင်စီတပ်သားရဲ့အဓမ္မပြုကျင့်ခံရပြီးဒုတိယဖြစ်စဉ်အနေနဲ့ဩဂတ်လ28ရက်နေ့ကတခြားတရွာမှာအမျိုးသမီး6ဦးအဓမ္မပြုကျင့်ခံခဲ့ရပါတယ်။ဒေတာကန်အမျိုးသမီးတွေကိုမတိန်ကျင့်သူတွေကစစ်ကောင်စီတပ်ရဲ့ဗဲတပ်မှတပ်ရင်းဆိုတာကဒေတာကန်တွေမသိရှိကြပေမဲ့စစ်အင်ဂျီနဲ့စစ်သားစီးရင်ပါတဲ့ကင်းစောက်တောင်ဝချစာရွက်အပိုင်းစားတွေကိုဒေတာကန်တွေကတွေ့ရှိခဲ့ပါတယ်။ဒေတာကန်တွေအဆိုအရပြင်းဦးတွေတက်ကားလို့ပြောဆိုကြသလိုအဲ့ဒီစစ်ကြောင်းမှာဘူဂျီတန်ဝင်းအောင်ဒူးတက်ကြက်နိုင်လင်းဦးတန်မိုတာစိန်မောင်တက်ကြက်ဇော်လွင်ဦးတက်တာကြော်ထွန်းဝင်ရဲမျိုးလွင်စန်းကိုနမဲပါတဲ့ကင်းစောက်တောင်ဝချစာရွက်တွေတွေ့ခဲ့ကြတာဖြစ်ပါတယ်ရွာတော့မပြောတော့ပါဘူးရွာအမိပြောရင်ပြဿနာရှိတယ်စစ်ဆောင်ပြင်းရင်စစ်ကောင်စီစစ်ကြောင်းနဲ့ထိတ်တာတွေအဖမ်းခံရပြီးအတမပြုချင်းခံခဲ့ရတာပါအခုသူတို့ကျမ်းမာရေးစောက်ရှောက်မှုရပါပြီဟုသူကအရှင်းပြပါတယ်ကြေးရွာနေရာတွင်အဓမ္မပြုကျင့်ခံရတဲ့အမျိုးသမီးတွေဟာအသက်30ကျော်နဲ့အသက်40ကျော်အရွယ်အမျိုးသမီးတွေဖြစ်တယ်လို့ကိုပြည့်အောင်နိုင်ကဆက်တွေ့အတည်ပြုပြီးပြောပါတယ်ဒုတိယတရွာမှာအဓမ္မပြုကျင့်ခံရတဲ့အထက်မှာစိတ်ကြမ်းမာရေးမကောင်းလို့သူပါဝင်ပါတယ်အုပ်စုဖွဲ့အဓမ္မပြုကျင့်ခံရတာဖြစ်ပါတယ်လို့ကိုပြည့်အောင်နိုင်ကပြောပါတယ်စက်တင်ဘာ4ရက်မနက်9နာရီခန့်ကမင်းကင်းနယ်ဘက်ကနေကနီနယ်ကိုချင်းတွေးမြစ်ကြောင်အတိုင်းစစ်ကောင်စီရေရင်အုပ်စု၈စီစုံစင်းလာခဲ့ပါတယ်။ကနီနယ်အတွင်းချင်းတွင်းမြစ်ကံပေကြေးရွာတွေကိုလက်နက်ကြီးငယ်ပစ်ခတ်မှုရှိခဲ့ပြီးဒေတာခန့်ကာကွယ်ရေးအဖွဲ့တွေကလည်းနေရာ၄ခုမှာခုခံခဲ့တယ်လို့ပြောပါတယ်။ကနီမြို့နယ်မဲတွင်ရွာကနေအိမ်တစ်လုံးလက်နက်ကြီးထိမှန်လို့အမိုးတွေပြက်စီခဲ့ပြီးအိုင်တောင်ရွာကအရက်သားမျိုးသားတို့ဦးလည်းလက်နက်ထိမှန်ခဲ့ပြီးမစိုးရိမ်ရဒဏ်ရာရရှိခဲ့ပါတယ်။